ကောင်းလေးကတွေ့ဖို့ချိန်တယ်ညစင်နာရီကျော်တယ်ယူရင်းတဲ့ကားရီဖတ်လို့ရှောက်လို့မောင်းပါပါတယ်ညောင်ချင်းလေးရုပ်ရှင်ကြည့်တယ်လို့ဆိုဟိုပါတယ်နိုင်အောင်ပြန်အိမ်ပြန်ဖို့မယ်ဆိုရင်ဒီလာလာကတန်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 အမောင်ပေးချံကောင်းလေးချံနောက်ပြီးတန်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 ပခုံးလေးပတ်ပြီးတန်တန်တန်ကောင်းမလေးရှပ်ပြီးတန်တန်တန်ကောင်းရင်ရှပ်ပြီးတန်တန်တန်နောက်ပြီးတန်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